မင်္ဂလာပါ။ဒီနေ့ကျွန်တော်ရှင်းပြမယ့်အကြောင်းအရာကတော့ SOP တစ်ခုအကြောင်းဖြစ်ပါတယ်။ကျွန်တော်တို့ရဲ့ရန်ကုန်နိုင်ငံသားဘာသာတက္ကသိုလ်မှာဆိုရင်လာမယ့်တောက်ချာနေ့ပေါ့နော်18ရက်နိုဝင်ဘာ2020မှာ workshop တစ်ခုရှိပါတယ်။အဲဒီ workshop ကတော့ဆရာသမား50လောက်ကျွန်တော်တို့ကျောင်းကပြည့်စုံထားတဲ့နော်ဟိုအချမ်းပေါ့နော်အချမ်းပြည့်စုံထားတဲ့ SOP တွေကိုနော်ပုံမှန်ကောင်းမွန်အောင်တည်ဖြတ်ကြမယ်ပြီးတော့အဲ့ဒါတွေကိုအတည်ပြုနိုင်တဲ့အစဉ်ရောက်အောင်လုပ်ချမယ်ဆိုတော့ဟိုကျွန်တော်တို့ဟို SOP တစ်ခုပေါ့နော် Standard Operating Procedure ဆိုတော့ SOP တစ်ခုဆိုတာပါလဲအဲ့ဒီ SOP မှာနော်ဘာစိတ်ပိုင်းနဲ့ပါလဲနော်ကျွန်တော်တို့ရေလုပ်နေတဲ့ရည်ရွယ်ချက်ကဘာတွေလဲဆိုတာကိုဟို participant ပေါ့နော်ကျွန်တော်တို့ပါဝင်တဲ့လူအားလုံးသိစေချင်တဲ့အတွက်နော်ဒီဗီဒီယိုကိုရှင်းပြလိုက်တာဖြစ်ပါတယ်ဒီဗီဒီယိုနဲ့ရှင်းပြလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေ့ရှင်းပြမယ့်အကြောင်းအရာကဒါကျွန်တော်တို့ SOP တစ်ခုမှာဘာတွေပါဝင်တယ်ပါဝင်တဲ့အစိတ်ပိုင်းတွေကဘယ်လိုအဓိပ္ပာယ်နဲ့ဖွဲ့စည်းထားတာလဲနောက်ဒုတိယကတော့ကျွန်တော်တို့ဘာတွေလုပ်ချမှာလဲပေါ့နော်အဲ့ဒီ workshop မှာဒါတွေကိုလွယ်လွယ်တူတူရှင်းရှင်းလေးရှင်းပြဖို့အတွက်ကျွန်တော်ဒီဗီဒီယိုကိုအတန်ဖန်ယူလိုက်တာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကျွန်တော်ရှင်းပြချင်တာကတော့ SOP တစ်ခုရဲ့ဖွဲ့စည်းပုံเนาะအဲ့ဒါကိုရှင်းသားမှာဖြစ်ပါတယ်โอเคအဲ့တော့ SOP ဆိုတော့ဘာလဲကျွန်တော်တို့အလွယ်တကူခေါ်နေတာကတော့ SOP ပေါ့เนาะ Standard Operating Procedure လို့ခေါ်ပါတယ်အဖွဲ့စည်းတစ်ခုမှာလုပ်ငန်းတစ်ခုကိုလုပ်တဲ့အခါမှာစံတမ်းမှတ်ထားတဲ့လုပ်ကိုင်ပေါ်အစဉ်စဉ်ပေါ့အဲ့တော့ကျွန်တော်တို့အလုပ်တစ်ခုကိုပြီးမြောက်အောင်လုပ်တဲ့အခါမှာစံတမ်းမှတ်ထားတဲ့လုပ်ငန်းစဉ်တိုင်းလုပ်လို့ရတယ်ခုံပြန်ကြော်လွှားပြီးလုပ်ရင်လည်းရတယ်အဲ့တော့လည်းရှင်းရှင်းပြောရမယ်ဆိုရင်တော့ဖြစ်တယ်လို့လုပ်ရင်လည်းရတယ်တတ်မှတ်ချက်တိုင်းလုပ်ရင်လည်းရတယ်အဲ့တော့တတ်မှတ်ချက်ဆိုတော့ဘာလဲเนาะကျွန်တော်တို့ကအဖွဲ့အစည်းအကြီးပေါ့เนาะကျွန်တော်တို့အဖွဲ့အစည်းကြီးဆိုတာကတော့ရန်ကုန်နိုင်ငံကြားဘာသာတက္ကသိုလ်ကိုဆိုလိုပါတယ်ကျွန်တော်တို့ဂျာမန်เนาะဘာသာရဌာန18ခုရှိတယ်เนาะအဲ့ဘာသာရဌာန18ခုဟိုရှိတဲ့အပြင်เนาะကျွန်တော်တို့ဟို program တွေကလည်းเนาะ bachelor level မှာ master level မှာ paragraph level မှာ program တွေအများကြီးရှိတယ်เนาะကျွန်တော်တို့ဂျာမန်ပညာသင်ကြားပေးတာကိုသင်ယူနေတဲ့နိုင်ငံတန်းကကျောင်းကျောင်းသားတွေမိဘတွေရှိကြတယ်ဆိုတော့ဒါကိုကျွန်တော်တို့ကအဖွဲ့အစည်းအကြီးလို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့ရဲ့customer လို့ပဲခေါ်မှာပေါ့နော် DM မှာကျောင်းကျောင်းသားကျောင်းသားမိဘနဲ့ကျွန်တော်တို့ကိုမိခုံနေတဲ့လုပ်ငန်းရှင်တွေကကျွန်တော်တို့အပေါ်မှာနော်ဟိုအားကိုအားထားပြုတာတွေကတိတ်များတဲ့အတွက်ဒါကျွန်တော်တို့ကအဖွဲ့အစည်းကြီးလို့ခေါ်တယ်အဖွဲ့အစည်းကြီးဖြစ်တဲ့အတွက်ကျွန်တော်တို့ဟာအလုပ်လုပ်တဲ့အခါမှာ Standard Operating Procedure နဲ့အလုပ်လုပ်ရဒါမှသာလျှင်နော်ကျွန်တော်တို့ကအခြေသေးရှိတဲ့လုပ်ငန်းတွေဖြစ်ပေါ်လာ။ဟောဒါကြောင့် SOP လို့ခေါ်တဲ့ Standard Operating Procedure ပေါ်ပါလား။ A set of written instruction เนาะ။ကျွန်တော်တို့လမ်းညွှန်ချက်တွေကိုရေးသားထားတဲ့เนาะစာတမ်းတစ်ခုဖြစ်ပါတယ်တဲ့။ Step by step process ဘာပြီးရင်ဘာလုပ်ရမယ်လို့သူကရှင်းပြတာ။ That must be taken properly ကောင်းကောင်းမွန်မွန်အဲ့ဒီအတိုင်းလုပ်တတ်တယ်။ To perform a properly perform a routine activity เนาะပုံမှန်လုပ်နေကြအလုပ်တွေကိုကောင်းကောင်းမွန်မွန်လုပ်တင်တယ် step by step လုပ်ရမယ်လို့ပြောထားတယ်ဒီအတွက်ရေးသားထားတဲ့ instruction စာရွက်စာတမ်းကို SOP လို့ခေါ်တယ် SOP should be followed the exact same way every time เนาะ SOP ဟာလုပ်လို့ရှိရင်ဒီအတိုင်းပဲတိတိကျကျအမြဲတမ်းလုပ်တင်တယ်ဒါမှသာလျှင်เนาะအဖွဲ့အစည်းဟာနော်ကွန်စစ်စတန့်နော်အမြဲတမ်းတူညီနေတယ်လို့အာမခံတယ်ဆိုလိုတာအည်သွေးတွေပြုတ်ကျသွားတာဒါမျိုးမရှိဘူးနော်အည်သွေးတွေပြုတ်ကျသွားတာပြောင်းလဲသွားတာတွေမရှိဘူး and နော်ကျွန်တော်တို့ရဲ့လုပ်ငန်းနယ်ပယ်ကနော်တတ်မှတ်ချက်တွေကျွန်တော်တို့ရဲ့လုပ်ငန်းနယ်ပယ်ကတတ်မှတ်ရတဲ့စံတွေနဲ့ကိုက်ညီတယ်လို့ဒ
ကာမတန်ရဲ့အာမခံနေမှာဖြစ်တယ်။အဲ့တော့ကျွန်တော်တို့ SOP ဆိုတာတော့နားလည်သွားပြီ။နော်။ကျွန်တော်တို့အဖွဲ့အစည်းဆိုတာလည်းနားလည်သွားပြီ။အဲ့တော့ကျွန်တော်တို့ရန်ကုန်နိုင်ငံကတက္ကသိုလ်ဆိုတာကြီးမားတဲ့အဖွဲ့အစည်းကြီးတစ်ခုဖြစ်တဲ့အတွက်နော် SOP တွေချမှတ်ထားတယ်။ SOP ဆိုတာကျွန်တော်တို့အဖွဲ့အစည်းရဲ့နော်ထွက်ပေါ်လာတဲ့ရလဒ်တွေတူးနေအောင်လို့နော်ကျွန်တော်တို့အမြဲတမ်းဒီပုံစံပဲအလုပ်လုပ်မယ်ဆိုတော့တမတ်ချက်တွေဖြစ်ပါတယ်။အဲ့တော့ SOP တစ်ခုမှာနော်ဘာတွေပါလိမ့်ရှိလဲဆိုလို့ရှိရင်ဒါ SOP တစ်ခုနဲ့တစ်ခုနော်တစ်ကြောင်နဲ့တစ်ကြောင်မတူကြပါဘူးကျွန်တော်တို့ဟိုကြောင်မှာဆိုရင်လည်းနော်ဒီမြန်မာနိုင်ငံမှာရှိတဲ့တက်တော်ရင်းနဲ့တူချင်မှလည်းတူမယ်သို့တော့နော်အခြေခံအားဖြင့်နော်ဒီရဲ့ SOP တစ်ခုရဲ့ဖွဲ့စည်းပုံဟာအခြေခံလိုအပ်ချက်အားလုံးကိုပြည့်စုံအောင်ဖြည့်ဆည်းထားတယ်သို့တော့မပါသေးတာက SOP ရဲ့ owner တို့မှတ်တမ်းတင်တဲ့နေ့တို့နော်ဟို update ပြုလုပ်တဲ့ရက်စွဲတို့ဒါလေးတွေတော့မပါသေးဘူးပေါ့နော်မပါသေးတာကကျွန်တော်တို့ကဒီ SOP လောကတွေကိုအခုမှခုံဝင်လာတဲ့တက္ကသိုလ်ဖြစ်တဲ့အတွက်ကျွန်တော်တို့ပြည့်ပြည့်စုံစုံမထည့်နိုင်သေးဘူးထည့်တဲ့အဆင့်မရောက်သေးဘူးနော်အဲ့တော့ SOP တစ်ခုမှာဘာတွေပါလဲဆိုရင် SOP statement နော်ရှင်းလင်းဖော်ပြချက်ပေါ့ explanation နော်ဖော်ပြချက်ပေါ့နော် explanation ကရှင်းလင်းချက် policy ကတော့အဲ SOP မှာရှိတဲ့မူဝါဒတွေ objectives SOP တတ်မှတ်ရခြင်းရဲ့ရည်ရွယ်ချက်တွေ procedure เนาะไอ้ SOP ป่ะเนาะลงทุ่งลงนี่อสินเส้น form ဆိုပြီးมาเนาะကျွန်တော်တို့အနည်းဆုံးเนาะကျွန်တော်တို့ဟို structure မှာအင်္ဂါရ6ခုပါဝင်ပါတယ်အဲ့တော့ SOP statement ဆိုတာကတော့ရှင်းပါတယ်เนาะကျွန်တော်တို့ဒီ SOP တစ်ခုလုံးရဲ့เนาะအထိပ္ပယ်ကိုရေးသားထားတာဖြစ်ပါတယ်အဲ့တော့ SOP တချို့မှာတော့ explanation လို့ခေါ်တဲ့ရှင်းလင်းချက်လိုအပ်တယ်အဲ့ဒီရှင်းလင်းချက်ကတော့ဒီ SOP နဲ့ပတ်သက်ရင်ကျွန်တော်တို့ရဲ့တက္ကသိုလ်မှာရှိတဲ့ community member တွေပေါ့နော်ဆရာသမားတွေဝန်ထမ်းတွေအောင် SOP ရဲ့လုပ်ငန်းနဲ့အနည်းငယ်စိတ်နေတယ်เนาะရှင်းလင်းဖော်ပြဖို့လိုတယ်ဆိုလို့ရှိရင်တော့ရေးလေရေးသားရှိတယ်เนาะကျွန်တော်တို့ဟို Friday မှာလုပ်မယ်SOP တွေမှာတော့တော်တော်များများရှင်းလင်းချက်ပါကြတယ်เนาะအဲ့တော့ policy ဆိုတာကတော့ရည်ရွယ်ချက်ပေါင်းမြောက်ဖို့အတွက်เนาะရည်ရွယ်ချက်ကျွန်တော်တို့ SOP statement နဲ့เนาะ objective တွေပေါ့နော်ရည်ရွယ်ချက်တွေပေါင်းမြောက်ဖို့အတွက်လုံးတင်တာမလုံးတင်တာတွေကိုရှင်းလင်းဖော်ပြတာတွေကို policy လို့ခေါ်ပါတယ်အဲ့တော့ objective ကတော့ SOP ရဲ့ရည်ရွယ်ချက်เนาะ procedure ကတော့ SOP ရဲ့မူရင်းပေါ့เนาะလုံထုံးလုံးနေအဆင့်ဆင့်ပေါ့form ကတော့ပါလဲဆိုရင်ကျွန်တော်တို့ဒါပါချက်မှလည်းပါတယ်ပါရင်လည်းပါမယ်ပေါ့နော်အထူးသဖြင့်ဆိုရင်ကျွန်တော်တို့ဟို Friday မှာလုပ်မဲ့workshop မှာဆိုရင် classroom monitoring ပေါ့စာသင်ခန်းတွေကိုစောင့်ကြည့်မယ်ဒါက round လဲတယ်လို့ခေါ်တာပေါ့နော်ပမာပမာခချုပ်တွေဒူးချုပ်တွေပမာခတွေ round လဲတဲ့အခါမှာတုံးရမဲ့ form ကိုထည့်ထားအဲ့တော့ explanation နဲ့ form ကတော့ပါချက်မှလည်းပါမယ်ပါတဲ့ခါလည်းပါမယ်ကျန်တာတွေကတော့အများအားပါလေပါတာရှိတယ်အင်္ဂါရတွေဖြစ်တယ်เนาะအဲ့တော့ကျွန်တော်တို့ရှေ့ဆက်နေလဲတွားလဲအောင်เนาะဒါကတော့ SOP တစ်ခုရဲ့အင်္ဂါရတွေပေါ့เนาะအဲ့အင်္ဂါရတွေကိုကျွန်တော်ပြန်ပြောပြအောင်မယ်เนาะ statement ဆိုတာက SOP တစ်ခုလုံးရဲ့အထိပ္ပယ်ဖွင့်ဆိုချက်เนาะ explanation ဆိုတာကတော့လုပ်ငန်းရဲ့သဘောတရားဟာfamiliar တိတ်မဖြစ်ဘူးဆိုရင်ရှင်းပြတာမူဝါဒကတော့ဒီ SOP ရဲ့ရည်ရွယ်ချက်ညီမချက်တွေပေါ့မြောက်အောင်လို့ဒါဘာတွေလုပ်တင်တယ်ဘာတွေမလုပ်တင်ဘူးဆိုတာကိုမူတတ်မှတ်ထားတာဖြစ်တယ်เนาะအဲ့တော့ now objective ကတော့ရည်ရွယ်ချက်ကိုပြောတယ်now procedure ကတော့ကျွန်တော်တို့လုပ်ပုံအစဉ်စဉ်ပါအဲ့တော့ SOP တစ်ခုကိုဟိုကျွန်တော်တို့ဘယ်အစိတ်ပိုင်းကိုပဲဖတ်လိုက်ဖတ်လိုက်เนาะအတိတ်ပဲလေးတွေကစင်တူလေးတွေပဲဖြစ်နေမယ်statement ကလည်းဒီချောင်းရပြီတို့တော့ statement ကတော့လွယ်လွယ်ရှင်းရှင်းเนาะဝါချနှစ်ချောင်းသုံးချောင်းနဲ့ရေးထားရင်ဟောဒါ statement လို့ခေါ်တယ်အဲ statement ပါအချောင်းရတချို့ကိုเนาะရှေ့ဆက်ပြီးနားလည်ဖို့လိုတဲ့အချက်လက်တချို့ကိုရှင်းပြမယ်ဆိုရင် explanation လို့ခေါ်တယ်ဘာတွေလုပ်တင်တယ်ဘာတွေမလုပ်တင်ဘူးလို့ရှင်းပြတာရင် policy လို့ခေါ်တယ် objective ကတော့เนาะဒီဟာတွေကိုလိုက်နာလှုပ်ဆောင်လိုက်ရင်ဒီ SOP ကိုကျွန်တော်တို့ရဲ့ community member တွေအားလုံးလိုက်နာလို့ဆောင်လိုက်ရင်เนาะဘယ်လိုရည်ရွယ်
ဘယ်လိုအဆင့်ရှိတဲ့အဖွဲ့အစည်းဖြစ်လာမယ်ဆိုတဲ့ objective ကိုရှင်းပြလာဖြစ်တယ်အဲ procedure ကတော့လုပ်ထုံးလုပ်နေအဆင့်ဆင့်ပေါ့ Okay အဲ့တော့ရှင်းဆက်သွားအောင်เนาะဒါဆိုရင်အဲကျွန်တော်တို့ Friday เนาะ November 18မှာလုပ်မယ့် SOP ကတော့စုစုပေါင်း SOP နဲ့ work instruction ပေါ့เนาะကျွန်တော်တို့6ခုရှိပါတယ်မှန်တကယ်တော့ကျွန်တော်တို့6ခုပါworkplace ethics ကိုကျွန်တော်တို့၄ဘန်ပိုင်းထားတော့6ခုဖြစ်သွားတော့ပါအဲ့တော့ workplace ethic မှာကျွန်တော်တို့က productivity ပေါ့အလုပ်ဖြစ်မြောက်မှုရဲ့เนาะဥပဒေနဲ့စီမံစည်းကမ်းလိုက်နာခြင်းရဲ့တရားမျှတမှုရဲ့ဥဆောင်ဥယျာဉ်ပြုမှုရဲ့ဆိုမှ၄ဘန်ပိုင်းထားပါတယ်เนาะဒါကတော့เนาะကျွန်တော်တို့ဟိုရေးသားထားတဲ့လူတွေကို owner order လို့သတ်မှတ်ထားတာဖြစ်ပါတယ်เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်က productivity ကိုရေးတယ်မမမရဝနာစီမစီကဥပဒေကိုလိုက်နာခြင်းဆိုတာကိုရေးတယ်မချောစိန်ကကျွန်တော်တို့လုပ်ငန်းဝင်မှာတရားမျှတမှုဆိုတာဘာလဲဆိုတာရှင်းထားတယ်ကျွန်တော်တို့မမမောကဘမကဌာနမှုတွေဒေါက်ဌာနရဲ့လုပ်ငန်းဝင်မှာဥဆောင်ဥရွယ်ပြုတယ်ဆိုတာဘယ်လိုအင်္ဂါရနဲ့ညီဖို့လိုတယ်ဆိုတာတွေကိုရှင်းပြထားတာဖြစ်ပါတယ်เนาะဒါကတော့အုံနာတွေကိုရေးသားတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီ workshop ဘယ်လိုအလုပ်လုပ်မလဲဆိုတာကိုအရင်ဆုံးเนาะကျွန်တော်ရှင်းပြခြင်းပါတယ်နံပါတ်1ထိတ်ဆုံးကအခွင့်အရေးရတော့ကိုကျွန်တော်လက်ရှိအခြေအနေပေါ့เนาะ zero draft ကိုရေးကြပါခုနကကျွန်တော်ဖတ်ပြခဲ့တဲ့เนาะဟို SOP ပိုင်ရှင်တွေကကျွန်တော် zero draft ကိုရေးနေကြတာကျွန်တော်လက်ထက်ကတော့ကျွန်တော်90ရာခိုင်နှုန်းရောက်လာပြီပေါ့เนาะအဲ့တော့ဒီနေရာမှာ owner နဲ့ author နဲ့နည်းနည်းလေးကွဲတယ်ဆိုတာကိုတော့ပြောချင်ပါတယ်author ဆိုတာကတော့ကြွချင်လို့ရေးတာဖြစ်တယ် owner ဆိုတာကတော့တာဝန်အရเนาะသူကဒီ SOP ရဲ့အလုပ်ဖြစ်မှုအလုပ်မဖြစ်မှုကိုเนาะစောင့်ကြည့်ရမယ့်တာဝန်ရှိတယ်လို့ဖြစ်တယ်ကျွန်တော်တို့တက်ကတော်မှာတော့လောလောဆယ်အလုပ်တွေအများကြီးမခွဲပေးနိုင်နေတော့ author နဲ့ owner ကိုအတူတူပဲသတ်မှတ်ထားတယ်เนาะအဲ့တော့အခုခုနကကျွန်တော်နာမည်ဖော်ပြထားတဲ့ပုံစံတွေကဒါ author လည်းဖြစ်တယ် owner လည်းဖြစ်တယ်เนาะတကယ်တော့ owner ဆိုတာကတော့တက်ဆိုင်ရာဗာဒရာเนาะတက်ဆိုင်ရာယုံဌာနတွေက owner ဖြစ်ရမှာပေါ့เนาะအဲ့တော့ဒါမျိုးတွေမလုပ်နိုင်သေးမလုပ်နိုင်သေးတော့အရှုပ်မခံသေးတော့ author နဲ့ owner တို့ပဲထားရင်းနေကြအဲ့တော့ကျွန်တော် pre workshop discussion ဆိုတာကတော့ဗာလေအဲ့ Friday မှာလုပ်မဲ့ workshop ဒီ SOP 6ခုကိုเนาะပြင်ဆင်ပြီးပြန်လည်တင်ပြมาဖြစ်တဲ့အတွက်နေ့လပိုင်းတစ်ပိုင်းလေးပဲအချိန်ရတဲ့အတွက်เนาะကျွန်တော်တို့အချိန်ကိုခိုးတဲ့အနေနဲ့เนาะဗုဒ္ဓဟူးနေ့မှာ pre workshop discussion ကိုလုပ်มาဖြစ်တယ်အဲအုပ်စုတစုမှာဆရာသမား6ယောက်စီပါတယ်အဲဆရာသမား6ယောက်ကိုဟိုကျွန်တော်တို့ကအခုလက်ရှိရှင်းပြချက်လေးတွေရှင်းပြပြီးရင်သူတို့တွေကကိုလုံးရမဲ့ SOP တစ်ခုချင်းစီကိုလေ့လာပြီးတော့မှတာဝန်တွေခွဲယူရပါတော့ဟိုအထူးသဖြင့်အိမ်စာလုပ်ချင်ပါအိမ်စာလုပ်ဖို့အတွက်เนาะ15မိနစ်နိုင်ဝယ်လောက်တွေ့တာကို pre workshop discussion ခေါ်ပါလေ Okay workshop Friday November 16မှာ workshop လုပ်ပြီ first draft ထွက်လာကျွန်တော်တို့ရေးနေတာက zero draft workshop ကပေးလိုက်တာက first draft เนาะအဲ့တော့အုပ်စု6စုကဆရာသမား54ယောက်ကเนาะကျွန်တော်တို့ first draft တွေထွက်လာမယ် presentation တွေလုပ်ကြ Okay အဲ့တော့ရလာတဲ့ first draft ကိုကျွန်တော်တို့ခုနပြောတဲ့ SOP owner တွေကเนาะကျွန်တော်တို့နောက်တစ်ပတ်မှာပေါ့เนาะ finalize ပါလို့เนาะအခုဆရာကြီးဆရာမကြီးရှင်းပြလိုက်တဲ့တို့ဒီလိုဖြစ်ချင်တယ်ဒီလိုဖြစ်တင်တယ်ဒါတွေကအားနေတယ်ဆိုတာတွေကိုကျွန်တော်တို့ကနားလည်လက်ခံပြီးပြန်ပြင်မယ်အတည်ပြုမယ်เนาะအတည်ပြုမယ်ဆိုတော့ကျွန်တော်တို့က final draft နဲ့အတည်ပြုတာဖြစ်တယ်အဲ့တော့ zero draft first draft final draft okay ဘယ်မှာအတည်ပြုမလဲကျွန်တော်တို့ကတက္ကသိုလ်ရဲ့စီမံခန့်ခွဲရေးအဖွဲ့အစည်းအဝေးမှာအတည်ပြုမှာဖြစ်ပါတယ်ဒါဆိုရင်အလုပ်လုပ်ပုံကိုနားလည်ပြီเนาะအဲ့တော့ကျွန်တော်တို့နည်းနည်းလေးအရေးကြီးတယ်ဘာ SOP ကိုဟိုကျွန်တော်တို့ workshop မှာစစ်တဲ့အခါမှာဘာတွေစစ်ရမှာလဲဆိုတော့ statement ပထမဆုံး statement ဒီ statement ဟုတ်ရလားเนาะဒီ SOP တစ်ခုလုံးရဲ့အတိတ်ပဲကိုခြုံငုံမိအောင်ပေါ်ပြချက်ဟုတ်တလားเนาะ explanation ကတော့သူက SOP ရဲ့ဘယ်အစိတ်ပိုင်းတွေကိုရှင်းပြဖို့စူးစမ်းနေတာလဲ explanation ဆိုရင်တော့ SOP ရဲ့
ပါတယ်ကနေပဲပေါ့နော်အကြောင်းအရာတစ်ခုကိုရှင်းပြမယ်ဥပမာအပြင်ဆိုရင်ကျွန်တော်နည်းနည်းလေးပြောပြမယ်ဟိုကျူတိုရီယယ်ကိုကော်ရက်ရှင်တို့ဒါတွေဆိုရင်ကျွန်တော်တို့ရဲ့ဆရာဆရာမတွေဟာတကယ်လို့เนาะကျူတိုရီယယ်တွေလုပ်လာကြတယ်တကယ်လို့ကော်ရက်ရှင်တွေလုပ်လာတော့ explanation ဆိုတာကိုလိုပါမလားဆိုတော့ဒါမှအပြင်တော့မလိုဘူးလို့ထင်တယ်เนาะအဲ့ဒီဆရာဆရာမတွေကပါရီကြီးထားလဲတော့ကျွန်တော်မသိသေးဘူးလိုတယ်ဆိုရင်တော့လိုတယ်မလိုဆိုတော့မလိုအဲတို့တော့ workplace ethics လို့ပြောလိုက်တော့ Abiding by the law and the regulation, fairness, stewardship, explanation, logan lo le. Not explanation. You know, lo de so ma base pay ngo shen biara le so la ho. General ga shen ja check lo bolo. Policy. No, yue je pa miao bo dwe, lo te na ma lo te na de go shen biara yin da policy be. Objective ga, miya a pin SOP ma taku be shi le shi le. Not taku na ku. General ro, Tarigo Lenai, Nacanaruya community, Papia Duamelo, Shimbian of Chatter. Procedure, Tajizum. Let we look at Melody along procedure, Lopon Kaimo, a sensible. Chanaru SOB, who a chanter on the Mama. Let we lulu Mayaradi, Nene Pani de Lu, Chano, Miene. Sajon the Chowns is instruction. Any instruction. Tanamuga, Siasamariga, Wananiga, Baluama. A balu desrao, Paloma dantema. Uma, I mean so yin. Bamoga tana mudi, Mimitanama, Sinijara, Lopo Gambe, Siasamamago, Sena Mida, Tai, Sesanya, Misuraga, General Procijam Hobu. No? Ta policy picompsim. Procijaramo. အဲ့တော့မေတ္တာထားရေးဆက်ဆံရမည်ဆိုတာကိုကျွန်တော်တို့ဘယ်လိုမှတ်တမ်းတယ်မလဲသူကရောအဲ့ဒီအတိုင်းလုပ်လို့တယ်လို့ဘယ်လိုတတ်မှတ်မလဲပေါ်လစီလဲမှာပဲထည့်သင့်ပြီးမှာပရိုစီဂျာလဲမပါတယ်အဲ့တော့ပရိုစီဂျာဒီပရက်တီကယ်အင်စထရက်ရှင်ဖြစ်ဖို့လို့ဒါကြောင့်နော်အဖောင်းကိုဆက်ပြောမယ်ကျွန်တော်တို့ဒီအလုပ်ကိုလုပ်တဲ့အခါမှာနော်လိုအပ်တဲ့အဲ ဖော်မက်ပေါ့နော်ဒါတွေကိုဖောင်းလုပ်ခေါ်မယ်အဲ့တော့ဒီ နော်အော်ဒါတွေအုံနာတွေကကြံခဲ့တာရောမဖြစ်သေးဘူးလားဖောင်ပါသေးတယ်လို့ရောပြောတင်လာမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ရှင်းပြချက်ကတော့ဒါပါပဲဒီရှင်းပြချက်ကိုနားထောင်ခြင်းအပြင်เนาะကျွန်တော်တို့ဟာပုံမှန်ကောင်းမွန်တဲ့အလုပ်တွေကိုเนาะလုပ်လိုက်နိုင်မယ်လို့ယူဆပါတယ်အားလုံးကို